မှားနေရင်မင်းမှားနေရလို့ပဲပြောတဲ့လောကကြီးဖြစ်နေရလဲပါတယ်ဘယ်လိုပြင်ရမလဲဘယ်ဟာတွေကအမှားလဲဆိုတော့ကျွန်တော်တို့သင်ပေးဖို့မတတ်နိုင်တဲ့လောကကြီးမျိုးပါ idea success the 90s podcast အရာအလုံးကကောင်းဖို့ဖြစ်လာတယ်ဆိုတာကြားဖို့တယ်မလားတကယ်တော့အရာအလုံးကကောင်းဖို့ဖြစ်လာတာကြီးပဲလဲကြတယ်ပြန်ထားရမှာမှားတယ်မှန်အောင်လုပ်ရမှာအမှားကိုသင်ရမယ်အမှားကိုပြင်ရမှာဟုတ်ပါတယ်ခါလေးကြတော့လေကျွန်တော်တို့လောကကြီးကမှားနေရင်မင်းမှားနေရလို့ပဲပြောတဲ့လောကကြီးဖြစ်နေရလဲပါတယ်ဘယ်လိုပြင်ရမလဲဘယ်ဟာတွေကအမှားလဲဆိုတော့ကျွန်တော်တို့သင်ပေးဖို့မတတ်နိုင်တဲ့လောကကြီးမျိုးပါဒီလိုနေရာတစ်ခုရောက်လာဖို့ဆိုတော့လေအမှားတွေအများကြီးဖြတ်တန်းပြီးမှရောက်လာကြတာပဲအမှားတွေလုပ်ပြီးအမှားမသိလို့လေနေရာတစ်ခုရောက်မလာဘူးလဲကြတိုင်းလေပြန်မထိုင်ရင်နေရာတစ်ခုရောက်မလာကောင်းမှုဖြစ်လာတဲ့အရာတွေလို့တတ်မှတ်ပြီးတော့ဆက်ပြီးတော့ရှင်သန်နေရမှာဆက်မရှင်သန်နေလို့ရှိရင်လူတွေကပိုပြီးဖိနေကြတယ်ငါဒီပြဿနာဒီကောင်းမှုဖြစ်လာတာပထမအလုပ်တစ်ခုထွက်လိုက်ရလို့ဒုတိယအလုပ်တစ်ခုရောက်သွားတယ်ကောင်းမှုဖြစ်လာတာအလုပ်ပြုတ်သွားတယ်ကိုယ့်ကိုပြစ်တင်တဲ့စိတ်တွေအများများနေရတဲ့ဒီထက်ကောင်းတဲ့အနေအားရဖို့ဖြစ်လာတာလည်းဖြစ်နိုင်တာပဲအရာအလုံးကဖြစ်နိုင်တယ်မဖြစ်သေးရပဲရှိရဖြစ်နိုင်လို့ဆိုတာမရှိဘူးမဖြစ်သေးရပဲရှိရဒါကျွန်တော်တို့ဒီကောင်းမှုဖြစ်လာတာတွေကိုဘာလို့ညင်းပယ်နေမှာလဲပြင်လို့ရတဲ့အမှားတွေပဲကျူးလွန်မယ်လို့ဆုံးဖြတ်ချက်ချတာပြင်ရမှာပဲလူစုံမမားလည်းမရှိဘူးအမှားဆိုတာလည်းမကျူးလွန်မိတယ်လို့ဆိုတာမရှိဘူးအမှားတရနဲ့မှားကြည့်ရပဲကွာကိုတင်ယူရမယ့်အရာတွေကိုဇာတ်တိုက်တင်ယူရမယ်တင်ယူပြီးသားအရာတွေကိုဒီထက်ပိုကောင်းအောင်လုပ်ရမယ်ဘေးကနေပြီးတော့မင်းမှားနေရလို့ပြောရုံပဲပြောတဲ့လူတွေကိုကျွန်တော်တို့ကတစ်ချိန်မှာကိုယ့်ရဲ့အစွမ်းစားပြင်ပြရအောင်အဲ့တော့ကျွန်တော်တို့ကမှားနေလဲဆက်ရှောင်ပြောင်းလဲသွားရင်လည်းကောင်းမှုပြောင်းလဲလာလို့စိတ်သွင်းရအဲ့အရေးကြီးတယ်ဒီအားလုံးကကောင်းမှုဖြစ်လာတာ